အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ X Empire ရဲ့ NFT ဘောက်ချာတွေကိုဘယ်လို mint လုပ်ရမလဲဆိုတာဒီဗီဒီယိုလေးမှာမျှဝေပေးသွားမှာပဲဖြစ်ပါတယ်ပုံမှန်အားဖြင့် Telegram ပေါ်မှာရှိတဲ့ Tap to N app တွေကနေပြီးတော့တကယ် real ပတ်စံတွေကိုအသုံးပြုကကျွန်တော်ရင်းလင်းရထားတော့မရှိပါဘူးဒါပေမဲ့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့သူတွေကျွန်တော်တို့ရဲ့ community ထဲမှာရှိနေတဲ့member ဝင်တွေကနေပြီးတော့ကျွန်တော်ကိုတောင်းဆိုတဲ့အရေးအတွေ့ကပုံမှန်များပြားလာတာဖြစ်တဲ့အတွေ့အကြုံကိုဒီဗီဒီယိုလေးကိုလုပ်ပေးရခြင်းပဲဖြစ်ပါတယ်။ပုံမှန်အဖြစ် Telegram ပေါ်မှာရှိတဲ့ Tap to App တွေကနေပြီးတော့တကယ် real person တွေကိုအသုံးပြုကရင်းမယ်ဆိုလို့ရှိရင် social မှုတွေရှိနိုင်ပါတယ်။ဒီအတွေ့အကြုံကိုဒီဗီဒီယိုရဲ့အစမှာကျွန်တော်အနေနဲ့ကဒီ App တွေတိုင်း Telegram ပေါ်မှာရှိတဲ့ Tap to App တွေတိုင်းကိုတကယ် real person တွေไล่แลပြီးတော့မရေးပါနဲ့ไล่แลပြီးတော့လွဲပြောင်းမှုတွေမလုပ်ပါနဲ့လို့ကျွန်တော်ကဒီဗီဒီယိုရဲ့အစမှာတခါတည်းပဲတတိပေးလိုက်ချင်ပါတယ် community အကြီးကြီးရှိတဲ့ဒီတဲ့ပိုကြီးတဲ့ဟာလေးတွေရှိတယ်ဆိုလို့ရှိတော့မှချစ်ချိန်ပြီးတော့ဗောနော်ကိုပါတာကိုပေးတဲ့မပေးတဲ့ကိုပါတာကိုစဉ်းစားဆုပ်ဖြတ်စီချင်ပါတယ်ပေးရမယ့်အမောက်ပမာဏကလည်းပဲအရေးကြီးပါတယ်ဗောနော်ဟိုမှာ5 6ဒေါ်လောက်ပေးရမှာလားတော့မဟုတ်10ဒေါ်လောက်ပေးရမှာလားဒါဆိုလို့ရှိရင်တော့မလုပ်ပါနဲ့1ဒေါ်ရဲ့ပြန်ဖက်ကိုကြော်သွားပြီဆိုလို့ရှိရင်တော့မလုပ်ပါနဲ့ပေါ့နော်တကယ်တကယ်ကျွန်တော်တို့ဆုံးရှုံးမယ်ဆိုလို့ရှိတော့မှ1ဒေါ်လောက်ပဲဆုံးရှုံးမှာဖြစ်တာကြောင့်ဒီအများကြီးတို့လိုက်ပြီးတော့မရင်းပါနဲ့ပေါ့နော်အဲ့တော့ tap to earn money sorry tap to earn app တခုမှာ1ဒေါ်ဆိုလို့ရှိရင်10ခုဆိုလို့ရှိရင်တော့တော်တော်များနေပါပြီပေါ့နော်ဒါကြောင့်မို့ချစ်ချိန်ပြီးတော့လုပ်ပါလို့ဒါပေမဲ့အခုဒီဗီဒီယိုမှာကကျွန်တော်အားလုံးကိုဒီဘယ်လိုပြောမလဲ education purpose အနေနဲ့လုတ်ပြပေးပါမယ်ပေါ့နော်တကယ်လို့ဆုံးရှုံးရင်လည်းပဲကျွန်တော်တရားဝင်တွေပဲဆုံးရှုံးပါစေဆိုတဲ့ပုံစံမျိုးနဲ့ပါနော်ဒီဗီဒီယိုကိုကြည့်တဲ့သူတွေကကိုဘာသာကိုချစ်ချိန်ပြီးတော့လုပ်စီချင်ပါတယ်โอเคဆိုတော့ဗီဒီယိုလေးကိုစကြည့်အောင်ပါ X Empire ရဲ့ NFT voucher တွေကိုမဲ့ဖို့ကဒီ better navigation မှာရှိတဲ့ CT ဆိုတဲ့ထဲကိုသွားမှာပဲဖြစ်ပါတယ်ကျွန်တော်ကတော့တခါမှတော့မလုပ်ပါဘူးပေါ့နော်တခြားသောဟာတွေကိုပဲကျွန်တော်လုပ်ဘူးတာပါဒီကောင်ကလည်းခုမှပေါ်လာတာဆိုတော့ကြိတ်กว่าပါဖြစ်ဖြစ်နော်အဲ့တော့ဒီထဲမှာရှိတဲ့ city ထဲမှာရှိတဲ့ city ထဲကနေပြီးတော့မှဟိုးပေါ်ဆုံးမှာပဲပေါ့နော်mid nft ဆိုပြီးတော့ရှိပါတယ်ဒါလေးကိုနှိပ်လိုက်ပါစာလေးတွေဖတ်ပါပေါ့နော်ဒီနေရာမှာစာဖတ်ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတယောက်ကိုသူက10ခုထိပဲရှိတာပဲပေါ့နော်ကျွန်တော်10ထိလောက်တင်လိုက်ပါမယ်စစ်ပြည်တယ်ဆိုလို့ရှိရပေါ့လောပါလေနေကြည့်ရဗျအဲ့တော့ဒါလေးကို10ထိရွေးလိုက်တယ်ပြီးရင်အောက်မှာကျွန်တော်စာလေးနည်းနည်းဖတ်ကြည့်ကြရအောင်ဒီမှာဆိုလို့ရှိရင် transition blockchain ပြီးမြောက်သွားတယ်ဆိုလို့ရှိရင်ပေါ့เนาะကျွန်တော်တို့အနေနဲ့ကအချိန်အားဖြင့်အနေနဲ့နည်းနည်းလေးတော့ကြာကောင်းကြာနိုင်ပါတယ်ဒါကြောင့်မို့စောက်ရမှာပဲဖြစ်ပါတယ် NFT voucher တွေကို mint ပြီးပြီးသွားပြီဆိုလို့ရှိရင်เนาะအချိန်တစ်ခုကျွန်တော်တို့စောက်ရမှာဖြစ်ပါတယ်ဘယ်လောက်ကြာမှာလဲဆိုတော့2-3 ရက်စသဖြင့်ပေါ့เนาะအဲ့လောက်ပမာဏတော့စောက်ပေးရမှာပဲဖြစ်ပါတယ်အကယ်၍သာကျွန်တော်တို့က NFT တွေကို mint လောက်လိုက်ပြီးသွားပြီဆိုရင်ဒီအောက်မှာရှိတဲ့ button လေးကိုနှိပ်ပေးပါလို့ sorry ဒီအောက်က check blockchain entering ဆိုပြီးတော့ပေါ့နော်ဒီ button လေးကိုနှိပ်ပေးပါဆိုပြီးတော့သူတို့အနေနဲ့ကဒီနေရာမှာတခါတည်းရေးထားပေးပါတယ်တကယ်က NFT voucher ကို mint တယ်ဆိုတာကသူဒီ blockchain ပေါ်မှာတင်ထားတဲ့ NFT တွေကိုကျွန်တော်တို့ကသွားဝယ်လိုက်ခြင်းပဲဖြစ်ပါလေသွားဝယ်လိုက်တာပေါ့နော်ဝယ်လိုက်တာကျွန်တော်တို့အပိုင်းကိုဝယ်လိုက်တာเนาะအဲ့လိုကိုပြောခြင်းဖြစ်တယ်အောက်မှာလည်း information အနည်းငယ်ရေးထားပါသေးတယ်အဲ့တော့ full interest ပေါ့နော် full interest ဆိုတော့ကညွှန်ကြားချက်အပြည့်စုံကိုပြောတာဗျာအဲ့တော့ကျွန်တော်အနေနဲ့ပေါ့နော်တကယ်တကယ်လို့ဒါအပေါ်မှာရှိတဲ့ NFT voucher တွေကိုဝယ်ပြီးပြီးသွားပြီဆိုလို့ရှိရင် gitjams.io ဆိုတဲ့အဲ့ဒီ website မှာတွားပြီးတော့စစ်ဆေးလို့ရပါတယ် NFT voucher တစ်ခုရဲ့ကုန်ကြမှုက 0.06 ဖြစ်ပါတယ်အဲ့ဒီနေရာမှာမှာ voucher တစ်ခုကပေါ့နော်ဒီနေရာမှာ3.93 x ဆိုပြီးတော့ဖြစ်ပါတယ်ဘာညာပေါ့ဗျာနောက်ထပ်တော့ဒီအောက်မှာ total supply နေနေကဒီပမာဏမဖြစ်ပါတယ်ဆိုတော့ limitation တော့ရှိပါတယ်ဒီနေရာမှာအောက်ဆုံးမှာကတဲ့ jewelry intro လဲ jewelry receipts mode token thing လဲ dmrc recovery 3 cover injury ဒီအမှသူလောက်ထားတာကအကယ်၍သာပေါ့နော်ကျွန်တော် intro လုပ်နေစဉ်အတွင်းမှာ nft voucher ကိုကျွန်တော်တို့အနေနဲ့ကဒီ cover လုပ်လိုက်မယ်ဆိုရင်ပုံမှန်အဖေးရနေတဲ့ဒီ point တွေထင်တယ်ပုံမူပြီးတော့ရရှိမယ်လို့သူကရေးထားတယ်ဆိုတော့ရောင်းတဲ့သူအနေနဲ့က marketing ရဲ့ strategy အရဝယ်သူကိုဝယ်ချင်အောင်တော့သူဖက်ကနေပြောပါမယ်ပေါ့နော်အဲ့တော့ဂျင်းတိတ်လေတိတ်ပါမယ်ပေါ့ဗျာနော်
ဲ့တော့ 0.06 ပမာဏတော့တိတ်မများတဲ့ပမာဏဖြစ်တဲ့အတွေ့အကြုံ10ခုဆိုလို့ရှိရင်တော့ 0.1 တော်လောက်တော့ကျပါလိမ့်မယ်ဟုတ်ကွာ 0.6 တော်လောက်တော့ကျပါလိမ့်မယ်ဒါကြောင့်မို့ကိုမာကဥပမာအနေနဲ့ကိုကဒီလောက်ပဲဆိုပါစို့ပေါ့အဲ1လောက်ပဲဆိုပါစို့ဒါဆိုရင် 0.06 တော်လောက်တော့ကျလိမ့်မယ်ဒီနေရာမှာ kiss fee တွေပါ fee ညာ fee တွေပေါ်ကတော့အနည်းငယ်တော့ရှိပါလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကကျွန်တော်ရဲ့ဒီဖက်ကပေါ့နော်အဲကျွန်တော်ရဲ့ဒီဖက်မှာရှိတဲ့တော်ကီဘာထဲမှာဒီလိပ်စာလေးကတူရမှာဖြစ်ပါတယ် UJDGCIFU ဆိုတဲ့လိပ်စာပေါ့နော်အဲ့ဒီလိပ်စာနဲ့ Okay ဆိုတော့ဒီ improve ထဲကိုပြန်သွားလိုက်မယ်ဟိုးအပေါ်မှာရှိတယ် app ကလည်းအရေးထဲမှာလာလေးနေသေးတယ်ဆိုတော့ဒီ mind ထဲ mind ထဲကိုသွားလိုက်မယ်ဒီ address ဆိုတာလေးကိုနှိပ်လိုက်နော်ဒါလေးကိုနှိပ်လိုက်နေလိုက်ပြီးွားရင်ဒီ edit ထဲမှာဒီမှာတွေ့လား UJDJ9.VCIFU ဆိုတဲ့ဒီလိပ်စာလေးကတူမရမယ်အကယ်၍သာမတူဘူးဆိုလို့ရှိရင်ဒီနေရာမှာဒါလေးကိုနှိပ်ပြီးတော့ပေါ့နော်ဒီနေရာမှာ disconnect ဆိုပြီးတော့ရှိပါတယ်အဲဒီနေရာမှာတွေ့လားဒီအောက်မှာ connect different wallet ဆိုပြီးတော့ရွေးချယ်ပေးလိုက်ပါအဲတကယ်ကဒီမှာ VCIFU ဆိုတဲ့လိပ်စာလေးနဲ့ဒီဘက်မှာရှိတဲ့ VCIFU ဆိုတဲ့လိပ်စာနဲ့ကတူမရမယ်မတူဘူးဆိုလို့ရှိရင်တော့မရဘူးပေါ့เนาะဒါလေးတစ်ချက်ရှိပါတယ်အဲ့တော့တည်တည်ဆာဆာလေးစစ်ပေးပါโอเคကိုကစစ်ပေးပြီးသွားပြီဆိုလို့ရှိရင်မန်ဝါပါပြီပေါ့เนาะအဲဒီအခါမှာကိုကဘာလုပ်ရမှာလဲဆိုတော့ကျွန် City ထဲကိုသွားမယ်ဒီ City ထဲကနေပြီးတော့မှ Mint NFT ဆိုပြီးတော့ပေါ့เนาะဒါလေးကိုနေပြီးရမှာပဲဖြစ်ပါတယ်ပြီးဝရင်ဘယ်လောက်သွားမှာလဲပေါ့ကျွန်တော်ကတော့လောပါလေးကြီးရွာကွာเนาะအဲ့တော့တစ်ဆယ်လောက်ပဲရင်းလိုက်ပါမယ်ဒါပေမဲ့ဒီဗီဒီယိုကိုကြည့်တဲ့သူကကိုယ့်ဘာသာကိုချစ်ချေပေါ့နော်တခုလောက်ရင်လည်းရတယ်နှစ်ခုလောက်ရင်လည်းရတယ်မလောက်ရင်လည်းရတယ်ဘာမှမဖြစ်ဘူးတော့ကြမလောက်ရင်မရဘူးလားဆိုတော့မေးနေမှာဆိုလို့မလောက်ရင်လည်းပဲရပါတယ်ဘာမှမဖြစ်ဘူးနော်အဲ့တော့တစ်ဆယ်တိသွားမယ် Mint NFT ကိုရွေးလိုက်မယ်ပြီးွားရင်ပက်ဆက်လောက်လွဲခိုင်းပါတော့မယ်ကျွန်တော်မှာတော့1ဒေါ်လောက်တော့ရှိတယ်ပေါ့နော်အဝိုင်းလေးတော့လဲတယ်ဆိုတော့ဒီနေရာမှာဆိုလို့ရှိရင်ကုန်ကြမှာက 3.15 ပမာဏလောက်ကုန်ကြမယ်တဲ့ Okay ပါဆိုတော့လွဲလိုက်တော့မယ်เนาะဟုတ်ပြီเนาะလွဲလိုက်တော့မယ်เนาะအေးအဲ့တော့ရော့ကြိတ်กว่า 3.13 ဆိုတော့မြန်မာငွေနဲ့တွေ့ဘလောက်လဲ9.35 1000ခွဲအားရပါမျိုးထားလိုက်เนาะအဲ့တော့တကယ်တော့များတယ်ပေါ့เนาะဆိုတော့ကျွန်တော်လွဲလိုက်ပါပြီကြိတ်လိုက်ပါပြီเนาะအဲ့တော့ရမရကိုကျွန်တော်ပြန်ပြောပါမယ်เนาะအဲ့တော့ second wine လည်းမတက်တိုင်းဘူးအဲ့တော့အဝိုင်းလေးတော့လဲနေတယ်အဲခဏလေးတော့စောင့်ရမယ် separate time ဆိုတော့အချိန်ပမာဏတစ်ခုထိအဲစောင့်ရမယ်လို့တော့ပြောတယ်အဲကျွန်တော်ကတော့စောင့်နေလိုက်မယ်ဒီနေရာမှာဘာပေါ်လာမလဲဆိုတာကျွန်တော်မသိဘူး okay ဆိုတော့အခုအချိန်နေလောက်ဆိုလို့ရှိရင်ကျွန်တော်လွဲလိုက်တာအားလုံးပြီးမြောက်သွားပြီဖြစ်ပါတယ်ပေါ့နော်အဲ့တော့ update ရလာတဲ့အချက်လက်တွေကိုကျွန်တော် community ထဲမှာပဲဟိုတခါတည်းမျှဝေပေးလိုက်ပါတော့မယ်ဗီဒီယိုကြီးတကူတကကြီးတော့ကျွန်တော်မလုပ်တော့ပါဘူးအကယ်၍သာပေါ့နော်အာမိမိကဒီမှာဆိုပါစို့ဒီအဝိုင်းလဲပြီးွားပြီး success လဲဖြစ်ွားပြီးဟဲရောက်ပြီလားဒီရောက်ပြီတင်တယ်အဲ့တော့ဒီမှာ you have made လဲမိကလုတ်ပြီးပြီးသွားပါပြီတဲ့ all the voucher you gain တဲ့အဲ့တော့ကျွန်တော်တို့လုတ်လိုက်တဲ့ voucher တွေအားလုံးကုန်ကိုသူအနေနဲ့က made လုတ်လိုက်ပြီးသွားပါပြီလို့ပြောနာပြီးွားရင် glow တဲ့glow ဆိုတာကမျက်နှာကြီးဟိုဟာစီပြန်ရောက်ပြောတာမဟုတ်ဘူးเนาะ glow you are hero အော်မင်းကဆောင်းရဲကြမ်းတယ်တဲ့အပီဝါရင်တဲ့မင်းမာလည်းတခြားသောအခွင့်အလမ်းတွေလည်းပဲရှိနေပါသေးတယ်တဲ့ဟာဟိုင်းရောက်ဟုတ်ပြီအဲလဲဆိုတော့ဒီရောက်မှာဆိုလို့ရှိရင် voucher in process in 10ပေါ့เนาะ10ခုလောက်လောက်တာဖြစ်တဲ့အတွက်ကြောင့်ဒီမှာ10ခုလို့ပြောနေတယ်နောက်တစ်ခုအနေနဲ့ကတဲ့အဲ24နာရီ processes ဖြစ်24နာရီအတွင်းဒီ NFT voucher တွေကိုကျွန်တော်လက်ခံရရှိပါမယ်ပေါ့နော်ဟာဘယ်နေရာကနေလက်ခံရရှိမှာလဲပေါ့နော်အဲ့တော့ gitjams.io ဆိုတဲ့နေရာကနေပြီးတော့လက်ခံရရှိမှာဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်ဒီရဲ့ address ကနေပြီးတော့လောက်ထားတာဖြစ်တဲ့အတွေ့အကြုံကိုကျွန်တော်နေနေကဒီထဲဝင်သွားရမယ်အဒီထဲကို oh my god ဒီထဲကိုကျွန်တော်ဒီမှာလွဲလိုက်ပါပြီပေါ့နော်ပမာဏလေးလွဲလိုက်ပြီနော် gsp ကတော့တော့ကုန်တယ်total ကုန်ကြတာက 3.15 ပမာဏလောက်တော့ကျွန်တော်ကုန်ကြပါတယ်ဆိုတော့1ဒေါ်လောက်ရှိရင်တော့ okay ပါတယ်ပေါ့နော် okay ဆိုတော့လုံးလိုက်ပြီးွားရေကျွန်တော်နေသွားဆက်ရမှာဖြစ်တယ်အဲ့တော့ brown ဆိုတဲ့ထဲကိုသွားလိုက်ဒီ wallet ထဲမှာ
browser ဆိုပြီးတော့ရှိတယ်ပေါ့နော်ဒီ browser ဆိုတဲ့နေရာထဲကနေပြီးတော့မှခုနပါလေ get gate ပေါ့နော် getjams.io ဆိုတဲ့ထဲကိုသွားมาဖြစ်ပါတယ် okay ဆိုတော့ဒီထဲကိုရောက်ပြီးဝိုင်းဒီနေရာမှာ connect wallet ဆိုတော့ဟိုးအပေါ်မှာရှိပါတယ်ဒါလေးကိုရွေးချယ်ပေးလိုက် sorry ဒါလေးကိုနေလိုက်အဲနေပြီးတော့ကဒီလိပ်စာလေးကတူနေပါစေပေါ့နော်အခုလက်ရှိ wallet ဒါဖြစ်နေပါစေပြီးသွားရင် enable notification ဆိုတာလေးကို off ထားပေးလိုက်ပါ NFT လက်ခံလို့ရရင်လည်း notify လေးဝင်လာတယ်ပေါ့နော်ဆိုတော့ connect wallet ဆိုတာလေးကျွန်တော်နှိပ်လိုက်မယ်အဲကိုယ့်ရဲ့လက်ဘူရလေးထက်လိုက်မယ် oh my god damn တဲ့အဲလေဆိုလို့ရှိရင်ရပြီဟာနော်အဲ့တော့ရပြီဆိုရင်ဘာလုပ်မှာလဲဆိုတော့ကျွန်တော်ဒီအပေါ်ကလူရုပ်လေးကိုနှိမ့်လိုက်မယ်နှိမ့်ပြီးတော့ကကျွန်တော်ရဲ့ဒီနေရာမှာဒီလိပ်စာလေးကိုကျွန်တော်ကလုတ်ကတဲ့ဆိုပြီးနှိမ့်လိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့ profile ထဲကိုရောက်သွားလိမ့်မယ်ရောက်သွားတဲ့ခါကျရင်ဘာတွေးမှာလဲဆိုတော့ဟာဘာမှမတွေးဘူးဟာ okay ဆိုတော့ဘာမှမတွေးဘူးဆိုလို့ရှိရင်လည်းဘာမှမတွေးပါဘူးပေါ့နော်သူခုနကပြောတော့ဆယ်နာရီအတွက်ရမယ်လို့တော့ပြောတာပဲပေါ့ဗျာဒါပေမဲ့ထားလိုက်ပါအဲတော့စတန်ဒါရေတွဲရောက်လာပါလိမ့်မယ်ကျွန်တော်ရဲ့ wallet ထဲမှာအခု balance ကပေါ့နော် 0.4 balance လောက်တော့ရှိနေပါသေးတယ်ကဲဆိုတော့အလုံးကျင်နဲ့အားရလိမ့်မယ်လို့တော့ထင်တာပဲပေါ့နော်ကိုပတ်တော့ကိုတစ်ခုလောက်ရေးလဲတစ်ခုလောက်နှစ်ခုလောက်ရေးလဲနှစ်ခုလောက်နော်ဘာမှမလောက်ဖူးထက်ဘာမှမလောက်တာတဲ့ဆိုင်ရင်တစ်ခုနှစ်ခုလောက်တာကတော့ပိုကောင်းတယ်ပေါ့နော်အင်းတော့စကင်ရင်လည်းပဲအတူတူစကင်ကြတာပေါ့နော်တာဒူပါလို့ okay နောက်တစ်ဗီဒီယိုမှာတွေ့ပါမယ်ဗျာနော် update ကြောင်းတွေကိုကျွန်တော်ရဲ့အဲကျွန်တော်တို့ရဲ့ပေါ့နော်ကျွန်တော်တို့ရဲ့ဒီ Zoe community ထဲမှာပြန်လည်ပြီးတော့များဝေပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အဲ thank you ပါ Android lady လည်းပဲအများကြီးရရှိပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာအဲကျွန်တော်ကိုဆဲတဲ့သူတွေအပေါင်းကလည်းပဲကြမ်းမှချက်သာကြပါစေ Android lady လည်းပဲအများကြီးရရှိပါစေလို့ okay ဆိုတော့နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အဲကိုယ့်ရဲ့ထင်မြင်ယူဆချက်လေးပေါ့နော်ဘာတွေရှိမလဲဘာတွေဖြစ်လာမလဲဆိုတာကို comment box လေးမှာအဲ channel ပေးခဲ့ပါဦးโอเค this is demanding